ကျေးဇူးရှင်ဆရာတော်ရှင်အမြတ်ကြီးယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကတိ1383ခုနှစ်တပူရဲလာပြည့်ကျော်17ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ26ရက်စနေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်တော်ရန်ကုန်မြို့နေနှစ်ဖက်သောမိဘများအားမုထား၍ဥဖြိုးဝေတောင်းစိန်ဒေါ်စုမြတ်ထွေးတာမောင်လူလူဝေရန်မောင်ဖုံခန့်ဖြိုမိသားစုတို့မှဆင်ကျင်းပပြီးလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပမောက်ကကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံရားပြည့်တော်ကျေးတော်ဆုံးဥပ္ပယေယိုသေးစွာရှောက်ထားအပ်ပါသည်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ထိုရလဝိကျော17ရက်2022ခုနှစ်ဖေဖော်ဝါရီလ26ရက်စနေနေ့၌အွန်လိုင်းမှဟောကြားအပ်တော်တန်လျာနှင့်နိဗ္ဗာန်အပိုင်း၈တရားဒေသနာတော်သမထနာညာအထွတ်ထိပ်ရောက်သွားပြီးတဲ့နောက်ဥရိယဗျာညာနဲ့ရရှိဥရိယဗျာညာတို့ရောက်ရှိလာတဲ့ယောဂီပုဂ္ဂိုလ်ဥရိယဗျာညာရလာတဲ့ယောဂီပုဂ္ဂိုလ်ဖြစ်မှုပြတ်မှုကိုဖြစ်စေခဏမှာသိလာခဲ့တာဖြစ်တယ်ဝိပဿနာရှုရင်ပစ္စုပန်ကိုရှုလို့ပြောတာဒီဥရိယဗျာညာရောက်မှပြောလို့ရမယ်ဥရိယဗျာညာမရောက်ခင်ကတော့အတိတ်ကိုလည်းရှုလို့ရတယ်အနာဂတ်ကိုလည်းရှုလို့ရတယ်ပစ္စုပန်ကိုလည်းရှုလို့ရတယ်တော့ဒီဥရိယဗျာညာကြတဲ့အခါကျတော့ပစ္စုပန်ကိုရှုပစ္စုပန်မှာရှိတဲ့ယုံနဲ့နံကိုရှုပစ္စုပန်ဆိုတာတော့မှပဲခဏပစ္စုပန်နဲ့တဏှတိပစ္စုပန်တို့ဖြစ်စဉ်တစ်ခုအနေနဲ့တဏှတိပစ္စုပန်မျိုးရှုရတာပိုများလာနောက်မှခဏပစ္စုပန်ဆိုတာဖြစ်လာကိုက်ကလေးတွေမှာတိလိုက်လို့ပြတ်သွားတဲ့အကိုက်မှာတိလိုက်တယ်ဖြစ်မှုပြမှုပေါ်မှာအာရုံရောက်သွားတဲ့အသိဉာဏ်လေးရှားရှိလာပြီဆိုရင်ဝိပဿနာဉာဏ်အနုစားဖြစ်လာပြီလို့ဒီကျမ်းမှာဝိပဿနာဉာဏ်ရတယ်လို့ပြောတာ။ဩဒီဥရိယဗျာဉာဏ်ရောက်ပြီဆိုတော့မှပဲအရှိပိုင်းရောက်ပြီဆိုတော့မှပဲဝိပဿနာဉာဏ်ရတယ်လို့ပြောလို့ရမယ်။အဲ့တော့ဒေဋ္ဌိဝိသုဒ္ဓိတို့ကင်္ခဝိတရဏဝိသုဒ္ဓိတို့ဆိုရကိုတကယ်အစ်မအားဖြင့်ဝိပဿနာလို့မခေါ်သေးတဲ့သဘောရှိတယ်။ဘာလို့လဲဆိုတော့ဝိပဿနာဆိုရဲ့အတိပ္ပယ်ကအနိစ္စာတိဝိဝိတေဟိအနိစ္စာတိအာကာရေဟိပတ္တတိတိဝိပဿနာလို့ဆို။နိစ္စရကအနတ္တလို့ဆိုတဲ့အမညာလက္ခဏာဒီအမြဲတဲ့သဘောကျင့်တဲ့ဆရာမကောင်းတဲ့သဘောကိုမပိုင်တဲ့သဘောဒိဋ္ဌဒုက္ခအနတ္တရှုပြနိုင်ပြီဆိုတော့မှဝိပဿနာဆိုတဲ့စကလုံးနဲ့အတိဘယ်ကိုက်ညီတယ်ပေါ့ရှုံဏကိုသိုံနဲ့ဝိပဿနာမဟုတ်သေးဘူးဆိုတဲ့အတိဘယ်ပေါ့ရှုံဏကိုဒိဋ္ဌရှုတော့ဒုက္ခရှုတော့အနတ္တရှုတော့ကနေရှုနိုင်ပြီဆိုတော့မှဝိပဿနာဉာဏ်ဖြစ်တယ်လို့သူပြောလို့ရတယ်။ဒါဝိပဿနာလမ်းကြောင်းပေါ်တာရောက်လာတဲ့သဘော။ဥရိယဗျာဉာဏ်ရှေ့ပိုင်းမှာတရုဏဝိပဿနာဉာဏ်လို့ခေါ်လိုက်တာသူ။တရုဏဆိုတာတည်တိများလို့ပဲမမှဲ့သေးဘူး။နှုတ်သေးတယ်ဆိုလို့ဒီသိဉာဏ်လေးကလည်းပဲ
မထိုးပေါက်နိုင်သေးဘူးရှင်းရနေသေးတယ်နုနယ်နေသေးတယ်ဒီအတိညာလေးကအကျဉ်းချမခံနိုင်သေးဘူးဆိုတဲ့အဓိပ္ပာယ်ညာနုသေးတယ်ဆိုတဲ့ဆူလေးဟာထွက်လာကစားပြော့ပြော့ဖာဖာလေးဆိုတော့ဖဲ့ရတောင်မထိုးပေါက်နိုင်ဘူးနောက်မာလာတဲ့အခါကျတော့ထိုးပေါက်နိုင်အဲ့ဒါလိုပဲဒီအတိညာလေးကမရင်ကျက်သေးဘူးနုနေသေးတယ်နုနေသည့်အတွက်ကြောင့်တဝါတရားတွေရဲ့အစစ်မှန်ကိုအကုန်လုံးထိုးပေါက်နိုင်မှာမဟုတ်ဘူးလို့ဒါကြောင့်တရုဏဝိပဿနာဝိပဿနာကိုနှမျိုးခွဲလိုက်တဲ့အခါကျတော့တရုဏဝိပဿနာနဲ့ဘလဝဝိပဿနာလို့အလုခွဲတယ်ဆဗေဒီမှာတရုဏဝိပဿနာဆိုတာနုနေသေးတဲ့ဝိပဿနာပေါ့အဲ့ဒါတွေကိုထည့်ပြောမယ်ဆိုရင်တော့တတိဝိသုဒ္ဓိတို့ကင်္ဃဝိရဏဝိသုဒ္ဓိတို့ပါဝိပဿနာရဲ့အခြေခံကိုဝိပဿနာရဲ့ထည့်ပြောမယ်ဆိုရင်တတိဝိသုဒ္ဓိတတိဝိသုဒ္ဓိဆိုတာနာမရူပပြိစေတာညာမယ်ယောနနပัญชาသိတဲ့ညာမယ်ပစ္စယပရိကညာကင်္ဃဝိရဏဝိသုဒ္ဓိအလုံးကညာရဲ့နာမည်ကြီးပဲအဲ့တော့ညာနာမည်နဲ့ပြောမယ်ဆိုရင်အမရူပပြိစေတာညာရဲ့ပစ္စယပြိကညာရဲ့သမသနညာရဲ့ဥရိယပြညာရှိပိုင်းရဲ့ဥရိယပြညာကိုနှစ်ပိုင်းခွဲလိုက်ပြီးတော့ဥရိယပြညာရှိပိုင်းကိုတရုဏဝိပဿနာလို့ခေါ်တာဒီညာလေးခုကိုတရုဏဝိပဿနာလို့အဲ့လိုခေါ်တယ်ဘင်္ဂနုပဿနာသို့မဟုတ်ဘင်္ဂညာကစပြီးတော့အထက်ကိုတော့ဘလဝဝိပဿနာအကောင်းသွားတဲ့ဝိပဿနာလို့ပြောဒီချိန်ကအာမကောင်းတဲ့ဝိပဿနာနုနေသေးတယ်အာမရှိသေးဘူးအသုံးကတော့အဲ့ဒါလိုသုံးတာရှိတယ်တရုဏဝိပဿနာနဲ့ပလဝဝိပဿနာအဲ့တော့တရုဏဝိပဿနာအဆင့်မှာဘာခက်ခဲတွေကြုံလာတတ်တုံးဆိုတာကိုဒီနေ့ရှင်းနေပြောကြဖို့ပဲဝိပဿနာတရားကိုအထုတ်ပြီးဆိုတဲ့ပုဂ္ဂိုလ်ဟာဥရိယပြညာရောက်လို့ရှိရင်ဝိပဿနာညာအနုစားရပြီးတော့တကယ်ကိုဝိပဿနာတရားအထုတ်နေတဲ့ပုဂ္ဂိုလ်လို့ခေါ်နိုင်တဲ့အဆင့်ကိုရောက်လာပြီတဲ့အဲ့ဒီအဆင့်ရောက်လာလို့ရှိရင်အခက်ခဲတွေနဲ့ကြုံတတ်တယ်ခက်ခဲရင်းနဲ့ကြုံတတ်တယ်ဝိပဿနာအာမကောင်းသေးသည့်အတွက်ကြောင့်ဝိပဿနာဉာဏ်အာမကောင်းသေးသည့်အတွက်ကြောင့်လွယ်မှားပစရာတွေနဲ့ကြုံတွေ့တတ်တယ်အဲ့တော့ရှိမှတ်တဲ့ဝိပဿနာဉာဏ်လေးကအတော်အသင့်တမာတိတွေကလည်းရလာတယ်ဝိပဿနာလမ်းကြောင်းပေါ်မှာအသိဉာဏ်လေးကလည်းအချိန်ချင်းထပ်ထပ်ဖြစ်လာတယ်ဆိုတဲ့အခါမှာအတော်အသင့်စိတ်ကလည်းပဲဝိပဿနာဉာဏ်ဆိုဝိပဿနာဉာဏ်ရဲ့အာယုံတရားတွေပေါ်မှာထင်းနေရှားရှားဖြစ်လာတတ်တယ်အဲဒီလိုဝိပဿနာဉာဏ်ယူစားနူးစားအချိန်လေးမှာရှုတဲ့အခိုက်မှာဘာဖြစ်လာတတ်တော့ဝိပဿနာဉာဏ်လို့ဆိုတဲ့ဝိပဿနာဉာဏ်နဲ့ရှင်းတဲ့သမာဓိစိတ်ကလေးကအတော်သင့်အားပြည့်လာတဲ့အခါကျတော့လူခန္ဓာကိုယ်ကအလင်းရောင်တွေပါပြီးဖြစ်လာတတ်တယ်အလင်းရောင်တွေကိုကိုယ်အလင်းရောင်ကိုကိုယ့်ကိုပြန်မြင်ရတဲ့အနေအထားမျိုးရောက်တယ်အဲ့ဒီမှာမြင်ရတယ်ဆိုတာမျက်စိနဲ့မြင်တာလားစိတ်ထဲမှာပေါ်လာလားလို့ဆိုတော့အဲ့ဒီနေရာမှာတော့အဆုံနှစ်ခုရှိတယ်ဒါတော့ချုပ်မှုတဲ့ပုဂ္ဂိုလ်ကပို့ပြီးတော့ဆုံးဖြတ်နိုင်မယ်ထင်ပါတယ်ကိုယ်ကိုယ်တိုင်မြင်ရတဲ့အလင်းရောင်ဟာမျက်စိနဲ့ဖွင့်ကြည့်လို့မြင်တာလားသို့မဟုတ်အသိစိတ်ထဲမှာပေါ်လာတာလားလို့မျိုးပြောနိုင်
အဝိဒရိမေမအဓိကကျမ်းမှာတော့မနောဝိညာဉ်လို့ခေါ်တယ်စိတ်ထဲမှာအလင်းရောင်မြင်ရတာစိတ်ထဲကမြင်ရတဲ့သဘောကပို့ပြီးတော့တင့်လျော်တယ်လို့အဲ့လိုနေတော့ဆုံးဖြတ်ထားတာရှိတယ်ဝိပဿနာတရားအထုတ်ရင်အခြေအနေတွေကထူးခြားလာတယ်ဥရိယပညာရှင်းပန်းရောက်ရင်အခြေအနေတွေထူးခြားလာတတ်တယ်။အထူးခြားလာတာဟာတစ်မျိုးတည်းမဟုတ်ဘူး။ဆယ်မျိုးထူးခြားလာတဲ့ဆယ်မျိုးဟာတကယ်ရတော့ဝိပဿနာဉာဏ်ကိုအနှောက်အယှက်ပေးတဲ့အရာဆယ်မျိုးသာဖြစ်တယ်။ဝိညာဉ်နှောက်အယှက်တာ။နှောက်အယှက်တာကိုနှောက်အယှက်မှမသိဘူးဆိုလို့ရှိရင်ဒီယောဂီပုဂ္ဂိုလ်ကလမ်းလွဲသွားနိုင်တယ်ပေါ့။အခုလိုဥရေပညာရှေးပိုင်းမှာနုနယ်နေတဲ့အချိန်လေးမှာဝိပဿနာရှုရင်အလင်းရောင်တွေကိုမျက်စိထဲမှာဟိုအသိဉာဏ်ထဲမှာမြင်လာရတယ်စိတ်ထဲမှာမြင်လာရတယ်အသိဉာဏ်ကလည်းပို့ပြီးတော့ထက်မြက်လာတယ်ခါတိုင်းနဲ့မတူဘူးဉာဏ်ကလည်းပဲကိုယ်စိတ်ထဲမှာတော့ကိုယ်ထက်လာတယ်လို့ဉာဏ်ပို့ကောင်းလာတယ်ဉာဏ်ကပူပြက်ပြက်သားသားမြင်လာတယ်။ရှုပ်နံတရားရဲ့ဖြစ်တာပြက်တာကိုပို့ပြီးတော့ပြက်ပြက်သားသားမြင်ရတယ်လို့ခံစားလာရတယ်။ဩဘာသာဆိုတဲ့အလင်းရောင်လည်းဖြစ်တယ်။အသိဉာဏ်လည်းထက်မြက်လာတယ်လို့ထင်တယ်။ရှုမှတ်လို့ကောင်းနေသည့်အတွက်ကြောင့်စိတ်ထဲမှာကျဉ်းနဲ့နှိမ့်ချမှုတွေကလည်းပေါ်လာတယ်။ပိဋိဆိုတာဖြစ်လာတယ်ရှင်းလက်မှုနှိမ့်ချမှုရှင်လန်းအတက်မှုတွေဖြစ်လာအဲဒီပိဋိဖြစ်လာတဲ့နောက်ပိုင်းမှာပိဋိနဲ့ကဘာဖြစ်လာတော့ဆိုပတ္တတိတကောလုံးဟာအင်းငိမ့်လာတယ်တောင်းတင်မှုတွေအနေအထိုင်ရခက်မှုတွေညောင်းတာတွေပင်ပန်းတာတွေဒါတွေမရှိတော့ဘဲနဲ့လူကလေပော့ပော့ပါပါနဲ့တရားရှိမှလို့ကလည်းကောင်းလိုက်တာဆိုတော့အနေထားမျိုးရောက်လာတယ်။တနေုံထိုင်လဲထိုင်ရမှမသိတော့အောင်အချိန်နေသာဂုံသွားတယ်အခက်ခဲလုံးဝမရှိတဲ့အနေထားမျိုးတွေရောက်သွားတယ်ပတ္တတိဆိုတော့ဒီသဘာဝတရားယောဂီပုဂ္ဂိုလ်ရဲ့စိတ်ထဲမှာပေါ်လာတော့အဲ့ဒီပတ္တတိဆိုတာပေါ်လာတဲ့အခါကျတော့ဒုက္ခဆိုတော့စိတ်ချမ်းသာမှုကထင်းထင်းရှားရှားဖြစ်လာတယ်စိတ်ချမ်းသာမှုဖြစ်လာတဲ့အခါမှာအဓိမောက္ခလို့အဓိမောက္ခဆိုတာတရားတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့မြင်လာတဲ့တရားတရားပို့ချီလာတဲ့စိတ်တက်တရားပို့ချီလင်းလာတဲ့သဘောဟိုကံကံဤအကျိုးယုံကြည်တဲ့တရားမဟုတ်ဘူးဒီမှာယရဏသုံးပါးရဲ့ဂုဏ်ကိုကြည်တယ်ကြည်ညိုတယ်လို့ပြောတဲ့တရားမျိုးမဟုတ်ဘူးအဘအဓိမောက္ခလို့သုံးထားတယ်အဓိမောက္ခလို့သုံးတာရှုံးတဲ့တရားတွေကိုရှုမြင်တဲ့အခါမှာပို့ပြီးတော့ပြတ်သားလာတယ်နော်ပြတ်သားလာတယ်ချိန်လင်းလာတယ်ဆုံးဖြတ်နိုင်လာတယ်အဲ့ဒါလည်းပေါ်လင်းလာတယ်လို့ဆိုနောက်တစ်ခုကပက္ခဟလုံလဝိရိယလည်းပို့ကောင်းလာအချိန်နေပို့ပို့ပြီးတော့တရားထိုင်ပြစ်လာတယ်ပို့ပြီးတော့အထုတ်လာတယ်တနေ့ကုန်အထုတ်ရလဲဘာမှမဖြစ်ဘူးအဲ့တော့ပို့ပြီးတော့ကြိုးစားမှုတွေပေါ်လာတယ်ဒါခန္ဓာကိုယ်ကညောင်းညာကြိုက်ခဲမှုမရှိသည့်အတွက်ကြောင့်ပို့ပြီးတော့ကြိုးစားအထုတ်လာမှုစိတ်အားတွေလည်းပို့တက်လာတယ်အဲ့ဒါပက္ခနောက်တစ်ခုကဥပဋ္ဌာနာအာဟုအယုံပြုတ်လိုက်ပြုတ်လိုက်တတိယလည်းပဲဖြတ်ခနဲ့ဆိုအာယုံနဲ့တွဲပြီးသားဖြစ်နေတယ်ဘယ်အာယုံပဲဖြစ်ဖြစ်တတိယချက်ချင်းကတ်သွားတယ်အဲ့တော့တတိယလည်းပိုကောင်းလာတယ်လို့ခံစားရတယ်နောက်တစ်ခုကတော့ဥပိ္ပခာဥပိ္ပခာလို့ဆိုတာဝေဒနာနဲ့မဆိုင်ဥဒီဥပိ္ပခာတတရမစ္ဆတတာလို့ခေါ်တယ်ကိုယ့်ရဲ့မှတ်တဲ့စိတ်တွေနဲ့မှတ်တဲ့အာယုံနဲ့
ဖြစ်ပေါ်လာတဲ့တရားတွေဟာသူကဟန်ချက်ညီသွားတယ်အာယုံဆိုင်စရာမလိုပဲနဲ့သင်္ခါရတရားတွေကိုရှုလိုက်တဲ့အခါအလွယ်တကူရှုနိုင်သွားတယ်ဥပမာမဲ့ highway လမ်းမကြီးလမ်းကျယ်ကြီးမှာကိုတယောက်တည်းမောင်းနေတယ်ဆိုရင်စတီယာရင်လေးကိုလက်တင်ပြီးတော့သွားရုံပဲဘာမှစိတ်ထဲမှာဟိုအားဆိုင်စရာမရှိတာလို့အဝိပဿနာတရားရှုတဲ့အခါမှာလည်းပဲအဲ့ဒါလို့အဆိုင်ပြီးတော့ရှုစရာမလိုပဲနဲ့အလွယ်တကူဖြစ်သွားတာမျိုးကိုဒါဥပေက္ခာလို့ခေါ်တယ်ဒီနေရာမှာတတရမစ္ဆတုပေက္ခာဥပေက္ခာတွေကအမျိုးမျိုးခွဲထားတာရှိတယ်ဝေရဏကိုလည်းဥပေက္ခာခေါ်တာရှိတယ်ဝီရိယကိုလည်းခေါ်တာရှိတယ်အသိဉာဏ်ကိုလည်းခေါ်တာရှိတယ်ဥပေက္ခာ10မျိုးဆိုပြီးခွဲထားတာရှိတယ်ရတ္တင်္ဂရုပ္ပခဉဏ်လို့ပြောတဲ့ဥပ္ပခကျတော့အတိညာဏ်ကိုပြောတာ။ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်စိတ်ထဲမှာချမ်းသာဒုက္ခမဟုတ်တဲ့မထင်ရှားတဲ့ခံစားမှုကျတော့ဒါဥပ္ပခဝေဒနာလို့ခေါ်တယ်။အခုဒီဟာကျတော့ဘာနဲ့တူတုံးဆိုလို့ရှိရင်မေတ္တာကရုဏာမုရိဒဥပ္ပခဆိုရဲအဲ့ဒီဥပ္ပခနဲ့သာတူတယ်။နော်သင်္ခါရဒီသွားတူတယ်ဆိုတာအဲ့ဒီဥပေက္ခာလဲတတ္တမစ္ဆတတ္တစေတသိက်ကိုခေါ်တာပဲဒီဥပေက္ခာလဲတတ္တမစ္ဆတတ္တဆိုရဲစေတသိက်ကိုခေါ်တာတတ္တမစ္ဆတတ္တဆိုတာအလဲလက်သဘောနဲ့သွားနိုင်တဲ့အနေအထားတစ်ခုဒါကြီးလဲအာယုံဆိုင်စရာမလိုဘူးဒါကြီးလဲကြိုးစားစရာလည်းမလိုဘူးအဲသူကသူပြောမယ်ဆိုလို့ရှိရင်အယုန်စိတ်တွေးလိုက်တာနဲ့သူကသူမှတ်သွားတာကိုကတော့မှတ်เสียမလို့ဘူးဆိုတာပြောဖြစ်သွားတွဲကူသွားတဲ့သဘောကိုပြောတယ်ကိုကတော့အယုန်ဆိုင်ပြီးမှတ်เสียမလို့တော့ပဲနဲ့သူ့လိုလျောင်မှတ်သွားတယ်လို့စိတ်ထဲမှာတောင်ထင်ရလောက်အောင်သင်္ခါရတရားတွေကိုဟိုအလွယ်တကူရှုနိုင်မှတ်နိုင်သွားတယ်အဲ့ဒီဥပ္ပခါလေဖြစ်ပေါ်လာတတ်တယ်အဲ့တော့ဒီဆင့်ရောက်လာလို့ရှိရင်စိတ်အခြေအနေတွေကပြောင်းလဲပြီးပြောမယ်ဆိုရင်ဒါတိုးတက်လာတယ်လို့ပြောလို့ရတယ်။ဒါပဲဒီတိုးတက်ခြင်းဟာအနှောင့်အယှက်ဖြစ်သွားတယ်။ဒါကြောင့်မို့ဥပ္ပခိလေသာလို့ခေါ်တယ်။ဒီတိုးတက်မှုကတော့အမှန်တော့အကောင်းနေကြီးပဲ။အကောင်းနေတိုးတက်ရတဲ့အတိုင်းဘာဖြစ်လို့မကောင်းဖြစ်ရသလဲဆိုတာကြတော့အသိဉာဏ်နဲ့ဆိုင်သွားတယ်။အကောင်းလို့ထင်သွားတာနော်အကောင်းပေါ်မှာအတွေးကတစ်မျိုးဖြစ်သွားတာအဲ့ဒီအတွေးလွဲသွားလို့အဆိုးဖြစ်သွားတာဒါတွေကတော့တကယ်တော့ဝိပဿနာရဲ့ဥပိ္ပကိလေသာဝိပဿနာရဲ့အညစ်အကြေးတွေလို့ပြောပြမယ်လို့အပြစ်အလားအစာတွေမဟုတ်ဘူးကိုရှိမှတ်တဲ့ဝိပဿနာဉာဏ်ဟိုတန့်စင်စင်ကြယ်လာပြီးတော့ဒီအခြေအနေတူတွေဖြစ်ပေါ်လာတာဒါဖြစ်တယ်ဖြစ်ပေါ်လာတဲ့အခြေအနေတူးတွေပေါ်မှာယောဂီပုဂ္ဂိုလ်ဟာဝေဝါးသွားနိုင်လို့သူ့ကိုဥပ္ပကိလေသာလို့ခေါ်တာဝေဝါးသွားစေတတ်တယ်ပေါ့ဝေဝါးသွားစေတယ်လို့အဆိုးလို့ခေါ်တာနောက်ဆုံးတစ်ခုကနိကန္တိတဲ့နိကန္တိဆိုတာကိုရှုမှတ်နေတဲ့ဝိပဿနာပေါ်မှာခြင်းနှမှုမသိဝတာတဏှာလေးသိမ်ဝေးတဲ့တဏှာလေးသူစရာနှစ်သက်နေတယ်ဆိုတာတခါတည်းရန်ကြတော့မသိနိုင်တဲ့သဘောရှိတယ်ပေါ့နော်ကိုချေနှက်နေတာအဲ့ဒါလို့ဥရပြညာအစလာတဲ့အချိန်လေးမှာဝိပဿနာဉာဏ်နှုတ်ဆင်အခါမှာဒီသောဝါတရားတွေဖြစ်ပေါ်လာရင်ယောဂီပုဂ္ဂိုလ်ကလမ်းချောင်သွားရတယ်ဒါကြောင့်မို့ဝိပဿနုပက္ခိနေသဝိပဿနာရဲ့အညစ်အကြေးလို့ပြောတာတကယ်ရတော့အညစ်အကြေးကသူတို့မဟုတ်ပါဘူး။နိကန္တီကတော့တကယ်အညစ်အကြေးလို့ပြောနိုင်တဲ့တဏှာ။ကျန်တာတွေကအလင်းရောင်လို့စဉ်းစားကြည့်နေ။ခန္ဓာကိုယ်အထွတ်တဲ့အလင်းရောင်ဆိုတာဝိပဿနာစိတ်ကြောင့်ဖြစ်တဲ့စိတ်ဒဇအလင်းရောင်ပဲဖြစ်တယ်။အဲ့ဒီစိတ်ဒဇအလင်းရောင်ဟာဝိပဿနာဉာဏ်စွမ်းအားနဲ့စိတ်ကြည်လင်သွားလို့ပေါ်လာတဲ့အလင်းရောင်သာဖြစ်တယ်။အော်စိတ်ကြောင့်ဖြစ်တဲ့အလင်းရောင်သာဖြစ်တယ်။အဲ့ဒီအလင်းရောင်ကအကုသို့မဟုတ်ဘူး။နောက်အသိဉာဏ်နေထက်မြက်လာတယ်။ဉာဏ်ဆိုတာလဲအကုသို့မဟုတ်ဘူး။အညစ်အကြေးမဟုတ်ဘူး။
နောက်တစ်ခါပီတိပီတိဆိုတာလေတရားနဲ့ပတ်သက်ပြီးကျင့်တတ်နှစ်သက်နေတဲ့ပီတိဟာအကုသိုလ်မဟုတ်ဘူးနော်ပတ္တတိကိုရောစိတ်ရောငြိမ်းချမ်းလို့တောင်းတာတင်းတာကြိုက်တာခဲတာမရှိဘဲနဲ့တကူလုံးဟာလုံနိုင်ကြိုက်နိုင်စွာပြီးအဗ္ဗဓမ္မဟိုနေလို့ထိုင်လို့ပူဆင်ပြေပော့ပါတွက်လက်နေတာဒါလည်းအပြစ်မဟုတ်ဘူးစိတ်ကြောင့်ဖြစ်လာတာလေစိတ်နဲ့ပတ်သက်ပြီးဖြစ်လာတာဒုက္ခရှင်ပြေလို့ချမ်းသာတဲ့ချမ်းသာတဲ့ချမ်းသာမှုကိုခံစားရတယ်ဒါလည်းအပြစ်မဟုတ်ဘူးအတိမောက္ခဘာကိုအာရုံပြုလိုက်ပြုလိုက်စိတ်ဟာကြည်လင်းနေသည့်အတွက်ကြောင့်ပြီးပြီးပြင်းပြင်းကြီးသဘာဝတရားတွေကိုရှုနိုင်တယ်ဒီတတ္တဟာဆိုတာပေါ်လာတယ်ဒါလည်းအပြစ်မဟုတ်ဘူးပက္ခစိတ်အားတွေတက်ကြွလာတယ်အထုပ်မှုတွေပူပြီးတော့ဟိုဆွဲမြဲလာတယ်ဒါလည်းအပြစ်မဟုတ်ဘူးឧបทานะตติยะလဲအာယုန်နဲ့တွဲလိုက်ရင်ကပ်ပြီးတော့ထင်းသွားတယ်အာယုန်ပြုလိုက်တာနဲ့တတိနဲ့အာယုန်နဲ့တွဲကပ်သွားတယ်ဒါလဲအပြစ်မဟုတ်ဘူးအကုသို့မဟုတ်ဘူးឧបိခာအာယုန်နဲ့စိတ်အသိဉာဏ်နဲ့မှတ်ဆရာအာယုန်ဤပုံမှာចောင်းညာဆိုင်เสียမလို့ပဲနဲ့အော်တိုမက်တစ်မှတ်နေရတယ်လို့ခံစားရတယ်ဒါလဲအပြစ်မဟုတ်ဘူးအပြစ်ကတော့ဘာလို့ဆိုရင်အာယမှုလေးကတော့အပြစ်ပေါ့။တိကန္တိနောက်ဆုံးအလေးကတော့သူကမသိမသာတဲ့သိမ့်မွေးတဲ့နုညံ့တဲ့တဏှာတဏှာလေးဖြစ်တာပေါ့။သူအပြစ်ဆိုတာလဲအကုသိုလ်လို့ဆိုလောက်အောင်ပြင်းထန်တဲ့အပြစ်တော့မဟုတ်ဘူး။ဒါလေးသာယာနဲ့ရှင့်မတက်နိုင်တော့ဘူးပေါ့။အဲ့တော့တုတ္တမှုကိုရပ်တန့်သွားစေတတ်လို့အနှောက်အယှက်လို့ပြောတာ။အဲ့တော့ကျန်တဲ့အလင်းအောင်တို့ပါတော့ဘာဖြစ်လို့ဝိပဿနာရဲ့အညစ်အကြေးလို့ပြောရသလဲဒါရီကဘာဖြစ်လို့ဝိပဿနာအညစ်အကြေးရဲ့ဖြစ်ရသလဲမေးကြည့်လိုက်မယ်စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တို့ကဘာဖြစ်လဲလို့ဆိုရင်ဒီအရီပေါ်လာတဲ့အခါမှာတို့ကပေါ်လာရုံနဲ့တင်နေတာမဟုတ်ဘူးဒါ ਈ ပေါ်လာပြီဆိုလို့ရှိရင်အလေးအောင်လေးပေါ်လာလို့ရှိရင်ဘာဖြစ်တော့ဆိုရင်အလေးအောင်ကိုတရားဓုတရားမြတ်လို့သွားထင်တယ်အဲ့ဒါကပြစ်အလေးအောင်ကိုတရားဓုလို့ထင်သွားတယ်ဒါရင်တော့တစ်ခါမှမရဘူးဒါတော့တော့ဖြစ်တတ်နေမှာတော့တော့ဒီမကြတာနေမှာတော်တော်ဝိဖူစိတ်ဖြစ်တာနေမှာလို့အဲ့လိုကိုယ်စိတ်ထဲမှာထင်းလာထင်းလာပြီးတော့အလင်းရောင်ပေါ်မှာကျင့်တဲ့အာရမှုတွေတွေ့တာမှုတွေဖြစ်လာတယ်အဲ့တော့၃မျိုးဖြစ်လာနိုင်တယ်ဘာဖြစ်လာတော့ဆိုအလင်းရောင်ကိုငါရဲ့အလင်းလို့စိတ်ထဲမှာမှတ်ယူလာလို့ရှိရင်ဒီနေရာမှာငါရဲ့အလင်းလို့မှတ်ယူတာဟာငါဆိုတဲ့အစွဲပါသည့်အတွက်ကြောင့်ဒိဋ္ဌိကဟလို့ခေါ်တယ်။မာယွင်းတဲ့အမြင်နဲ့ယူဆခြင်းဖြစ်တယ်။အလင်းရောင်ပေါ်မှာဒိဋ္ဌိဆိုတဲ့အမြင်တစ်ခုပေါ်လာတယ်။အဲ့ဒါကဘာဝိပဿနာရဲ့အညစ်အကြေးဖြစ်တာ။ဟော။ဝိပဿနာအညစ်အကြေးဆိုတာဒီအလင်းရောင်ကိုအကြောင်းပြုပြီးတော့လွဲမှားတဲ့ဒိဋ္ဌိအမြင်ပေါ်လာတယ်။ဒါကဝိပဿနာကိုအကြောင်းပြုပြီးတော့ตายရဲအနေနဲ့တဏှာပေါ်လာတယ်နောက်ပြီးတော့ဒီအလင်းရောင်ပေါ်မှာသူကကောင်းလိုက်တဲ့အလင်းရောင်တစ်ခုအနေနဲ့စိတ်ထဲမှာအလင်းရောင်ရပြီဆိုတဲ့ဟာနဲ့ပေါ်လာတဲ့အခါကျတော့မာနဖြစ်လာတာအဲ့တော့ဆိုလိုတာတဏှာတို့မာနတို့ဒိဋ္ဌိတို့ဒီသုံးခုကသာလဲအစင်မှအဖြစ်ဝိပဿနာရဲ့အညစ်အကြေးတွေပဲအဲ့ဒီတဏှာမာနဒိဋ္ဌိဆိုတဲ့မာယွင်းတဲ့အမြင်တွေဟာဘယ်သူ့ကိုအကြောင်းပြုပေါ်တာတော့ဆိုအခုပြောတဲ့အခြေအနေတွေကိုအကြောင်းပြုပေါ်တာနော်သူတို့ကတကယ်အညစ်အကြေးဖြစ်လို့အညစ်အကြေးဖြစ်တာဥပ္ပကိလေသာလို့ခေါ်တာမဟုတ်ဘူး
သူတို့ပေါ်တာဟာမကောင်းတာမကောင်းတာလည်းမဟုတ်ဘူးကောင်းတယ်သို့တော့အဲ့ဒီပေါ်မှာလွဲမားတဲ့အမြင်တွေ့တာတဲ့တဏှာအထင်ရောက်တဲ့မာနအဲ့ဒါတွေနဲ့ရှုမှတ်လိုက်သည့်အတွက်ကြောင့်အဲ့ဒီအမြင်နဲ့မြင်လိုက်သည့်အတွက်ကြောင့်ဒီအလင်းရောင်စားတဲ့တဘာဝဖြစ်ပေါ်လာတဲ့အရာတွေဟာဝိပဿနာရဲ့အညစ်အကြေးလို့ခေါ်လိုက်တာမှာသူတို့ကြောင့်မို့လို့ဒီတဏမာနတကယ်တဏမာနဒိဋ္ဌိကမှာအညစ်အကြေးသူတို့ကတော့အညစ်အကြေးမဟုတ်သူတို့ကတဏမာနဒိဋ္ဌိကိုဖြစ်ပေါ်စီတတ်တဲ့ကြောင့်အဲ့တော့ဒါတွေပေါ်လာလို့ရှိရင်တဏမာနဒိဋ္ဌိဆိုတဲ့အညစ်အကြေးတွေပေါ်လာတယ်ပေါ်လာရင်ဝိပဿနာရဲ့အနောက်ဆက်ဖြစ်သွားပြီနောက်တစ်ခုဆိုလို့ရှိရင်အလင်းရောင်ပေါ်လာတဲ့အခါမှာရှုနေကြရှုနာအာယုံကိုမရှုတော့ဘဲနဲ့ပေါ်လာတဲ့အလင်းရောင်ကိုပို့ပြီးတော့စိတ်ဝင်စားလာတယ်နော်အဲပေါ်လာတဲ့အလင်းရောင်ကိုသွားပြီးစိတ်ဝင်စားလိုက်တာနဲ့တပြိုင်တည်းဘာဖြစ်သွားတော့ဆိုလို့ရှိရင်ဥဒိစ္စဖြစ်သွားတယ်စိတ်ဟာပြန့်လွင့်သွားအလင်းရောင်ပေါ်မှာသွားပြီးတော့ဒါဟာတရားထုတရားမြတ်ပဲဖြစ်လိမ့်မယ်ငါရင်တော့တခါမှမဖြစ်ဘူးခုဖြစ်လာတာဒါဧကန်တိဋ္ဌထူးတယ်ငါတရားထုရပြီမဲ့ဖို့ဆိုတာဒါနေမှာပဲနိဗ္ဗာန်ကိုငါမြင်ရပြီဆိုတော့အတွေးတွေကိုဖြစ်ပေါ်စေတာအဲ့ဒီဖြစ်ပေါ်လာတဲ့အတွေးတွေကြောင့်မို့လို့တမာတိဟာပြည့်ပြားသွားပြီးတော့ဥဒ္ဒစ္စဖြစ်သွားအဲ့ဒီဥဒိစ္စကြောင့်သူ့ရဲ့ဝိပဿနာရှုတဲ့ညာဟာပုံပြက်ပန်းပြက်နဲ့ပျက်စီးသွားအဲ့ဒါကိုဓမ္မုဋ္ဌိသဝိခိတမာနတလို့ခေါ်တယ်သူစိတ်လေးဟာပုံပြက်ပန်းပြက်ဖြစ်သွားငါတို့ကရှုနေတာသူကသူမမြဲတဲ့သဘောဆင်းရဲတဲ့သဘောကိုယ်ကမစွေးရတဲ့အစွေးရမှုမရှိတဲ့သဘောလေးတွေကိုရှုနေတာအဲ့ဒီရှုနေရင်အနေဆာလို့ရှုနေရင်ဉာဏ်ရတက်လာတယ်ဒုက္ခလို့ရှုနေဉာဏ်ရတက်လာတယ်အနတ္တလို့ရှုနေဉာဏ်ရတက်လာတယ်အဲ့တက်လာတဲ့အချိန်မှာဖြတ်ခက်နဲ့အလင်းရောက်မြင်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့အာယုံကိုလွတ်ပြီးတော့အလင်းရောက်ပေါ်စိတ်ကရောက်လာအတွေးဝင်လာပြီးတော့တရားဓုတရားမြတ်ဖဲဆိုပြီးတော့ဩဘာသဆိုတဲ့အလင်းရောက်ကိုပဲတရားလို့ထင်ပြီးသူစိတ်ကတွေးကုန်တာပေါ့အဲ့ဒီတွေးတာကိုပဲဥဒ္ဒစ္စလို့ခေါ်တယ်။တမာရီပြက်ပြသွားတာ။ဒါကိုပဲတရားဓုတရားမြတ်လို့တွေးသွားပြီ။အဲ့ဒါကိုဓမ္မုဋ္ဌိစ္စတရားဓုလို့တွေးခြင်းဓမ္မုဋ္ဌိစ္စဝိခိတ။အဲ့ဒီဥဒ္ဒစ္စကလွှမ်းမိုးပြီးတော့ချုပ်ကန်လိုက်တဲ့အခါကျတော့သူ့ရဲ့ဝိပဿနာစိတ်ပင်ကိုယ်ကကောင်းတဲ့ဝိပဿနာစိတ်ဟာပုံမြက်ပန်းမြက်ဖြစ်သွားတယ်။နော်ကြာရှုံးသွားတယ်ဝိပဿနာဉာဏ်အနေကြာရှုံးသွားတယ်ယောဂီကကြာရှုံးသွားတယ်အလင်းရောက်ပေါ်လိုက်တဲ့နဲ့အလင်းရောက်ပေါ်မှာရှုမှတ်လိုက်တဲ့နဲ့ကြာရှုံးသွားတာတဲ့အဲ့တော့အဲ့ဒီအချိန်လေးတွေမှာမမယဉ်ယဉ်ဖြစ်တတ်တယ်ပေါ့နော်အသိဉာဏ်တွေလည်းသိထက်လာတယ်အလင်းရောက်နေတဲ့အချိန်ချင်းရဘူးတဲ့အသိဉာဏ်တွေလည်းထက်လာတယ်ညာဆိုရင်ပါရှုလိုက်ရှုလိုက်ရှင်းလင်းပြတ်သားစွာမြင်နေရတယ်။တော့ပီတိကလည်းတရားနဲ့တွေ့လိုက်တာနဲ့ပီတိဖြစ်တယ်။ပတ္တိညောင်းရကင်းကြိုက်ခဲတာလေးလံတာဘာမှမရှိဘဲနဲ့ပေါ်ပါသွားလည်နေတယ်။ဒုက္ခချမ်းသာတယ်အဒီမောက္ခစိတ်ကတားကြီးလာတယ်။နော်ဘေကဟဝိရိယတွေကလည်းထက်သန်လာတယ်။ဥပဋ္ဌာဏတတိယလည်းသိကောင်းလာတယ်။အဲ့ဒီအနေထားတွေရောက်လာတဲ့အခါကျတော့တရားဥတရားမြတ်လို့စိတ်ကဆင်းပြီးတော့ရှေ့ကိုမရှုတော့ပဲနဲ့ဒီအရာတွေပေါ်မှာဥပမာမဲ့အလင်းရောင်ပေါ်မှာကျဉ်တ်နေတယ်သို့မဟုတ်ဖြစ်ပေါ်လာတဲ့ဉာဏ်ပေါ်မှာကျဉ်တ်နေတယ်သို့မဟုတ်ပီတိပေါ်မှာကျဉ်တ်နေတယ်သို့မဟုတ်ပတ္တိပေါ်မှာကျဉ်တ်နေတယ်တစ်ခုပေါ့နော်ဒုက္ခပေါ်မှာကျဉ်တ်နေတယ်တဏှာဆိုတဲ့ဒီမောက္ခကိုကျဉ်တ်နေတယ်ပက္ခဆိုတဲ့ဝီရိယပေါ်မှာကျဉ်တ်နေတယ်ဥပဋ္ဌာဏဆိုရဲတတိဘောမှာခြေနဲ့နေတယ်ဥပိ္ပခာဆိုရဲရှုမှတ်လို့အော်တိုမက်တစ်ရှုလို့ရနေတာကိုခြေနဲ့နေတယ်
ခြေနဲ့နေတာတွေပါလာတော့နောက်ဆုံးမှာအလုံးကိုသိမ့်မွေးတဲ့ဒါတရားရုပဲလို့တွေ့တာသွားတဲ့နိကန္တိနှစ်သက်တဲ့တဏှာလေးဒီအချိန်လေးကိုနှစ်သက်နေတဲ့တဏှာလေးကလည်းပေါ်လာတယ်အဲ့ဒါတော့အကုသိုလ်ပဲအဲ့ဒါတော့ဥပကိလေသာအစ်စ်ပဲတွေ့တာမှုတော့အဲ့ဒီလိုအချိန်လေးကြီးကောင်းနေတဲ့အချိန်လေးမှာတချို့သောပုဂ္ဂိုလ်တွေဟာတရားအထုတ်မှုကိုရပ်တန့်ပြီးတော့သူကသူယဟန္တာတို့သောတပန်တို့ယဟန္တာတို့ဖြစ်ပြီးတော့ထင်မှတ်သွားတယ်အဲ့ဒီအဆင့်တောင်ရောက်သွားတယ်ပေါ့အဲ့ဒါဘယ်လိုပုဂ္ဂိုလ်မျိုးကဖြစ်တတ်တာတော့ဆိုရင်တပထလည်းအထုတ်တယ်ဝိပဿနာလည်းအထုတ်တယ်တပထဝိပဿနာနှစ်ခုပေါင်းပြီးတော့အထုတ်တဲ့ပုဂ္ဂိုလ်တွေမှာသမာဓိကလည်းကောင်းတယ်ပညာလည်းထက်လာတယ်ဆိုလို့ရှိရင်ခြားထဲမှာကိလေသာဆိုတာမဖြစ်တော့စိတ်ဝင်စားတော့အာယုန်ဒီပေါ်မှာအဲ့ဒီကိလေသာမဖြစ်တာကိုကြည့်ပြီးတော့ကိုယ်ကိုယ်ရဟန္တာလို့ထင်သွားတယ်အဲ့လိုပုဂ္ဂိုလ်တွေလည်းဖြစ်တတ်တယ်ပေါ့နော်အဲ့တော့ကိုယ်ကိုယ်ရဟန္တာလို့ထင်သွားတာနဲ့ပတ်သက်ပြီးတော့သူကတမဘက်ကလည်းပဲဆံကလည်းပဲကိလေသာတွေကိုခွာပေးထားတယ်အခုဝိပခွာရဲဆိုဖယ်ရှားပေးထားတယ်ပေါ့နော်စံသမารီကလည်းဖယ်ရှားပေးထားတယ်ဝိပဿနာကလည်းကိလေသာတွေကိုဖယ်ရှားပေးထားတယ်ဆိုသူယင်ထဲမှာကိလေသာဆိုတာပေါ်တော့လောဘဒေါသမောဟဓာတ်တွေပေါ်တော့ပျောက်ွယ်သွားနေတဲ့အနေအထားပြောက်လာတယ်အဲ့ဒီအချိန်မှာအဓိမာနလို့ခေါ်တယ်အဓိမာနဆိုတာအဓိကတမာနငါရပြီငါတရားရူးရပြီပြီငါရဟနာဖြစ်ပြီဆိုတော့ရတယ်လို့မှတ်ထင်နေတဲ့အထင်လွဲမှားမှုကြီးတစ်ခုဖြစ်ပေါ်နေတတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့တီဟိုကျောင်းမှာဖြစ်ခဲ့တဲ့ဇာလန်းလေးတစ်ပုဒ်ကိုဝိသုဒ္ဓိမဲ့မှာမှတ်တမ်းတင်ထားတာလေးရှိတယ်ပေါ့နော်တီဟိုကျောင်းမှာတကယ်ယဟန္တာပုဂ္ဂိုလ်ဖြစ်တဲ့ရှင်ဓမ္မထေနာဆိုတာရှိတယ်ဓမ္မထေနာမထေဆိုတာရှိတယ်အဲဓမ္မထေနာမထေကသူ့ရဲ့ဆရာကဥစ္စဝါလိကဝါဒီမဟာနာခမထေအဲ့တော့သူ့ဆရာကမဟာနာကသူကဓမ္မထေနာအဲ့ဒီအချိန်မှာမဟာနာဂမထေကတပ္ပထကျင့်စဉ်ပေါ့ရောအောင်မြင်ပြီးတော့သံဘိညာနေရနေတယ်ဝိပဿနာတရားအထုတ်လို့လည်းပဲအခုပြောတဲ့အသိဉာဏ်လေးထက်ထက်မြက်မြက်တွေအကုန်ဖြစ်နေတယ်ရှင်ထဲမှာလည်းပဲကိလေသာဆိုတာမပေါ်တော့ဘူးအဲ့တော့သူကသူယန္တာကြီးလို့ထင်နေတယ်ရှင်မဟာနာဂကသူကသူယန္တာကြီးလို့ထင်ရှင်ဓမ္မဒိဋ္ဌာကတော့သူကယဟန္တာဖြစ်နေပြီအဲ့တော့တရားကြတော့ကြည့်လိုက်တယ်ငါဆရာရောတရားရူးရမလားလို့ကြည့်တော့သူဆရာကတကယ်တော့ပုရုဇဉ်ပဲရှိသေးတယ်တပတ်ဘတ်စွမ်းအားနဲ့ကိရိတာတွေကိုနှိပ်ကွက်ထားသည့်အတွက်ကြောင့်ကိရိတာတွေမပေါ်တာမပေါ်တော့သူကသူယဟန္တာလုံနေတယ်ဒါနဲ့သူဆရာကတော့သွားတတိပေးဦးမှာပဲတခါတလေကျတော့လွဲမသွားရင်ကိုယ့်ကိုပြန်မစင်ញင်နိုင်ဘူးပေါ့နော်အထင်ရောက်လာရှေ့ဆက်တရားမထုတ်လို့ရှိရင်ပုရုဇဉ်ဘောနဲ့တည်ဆုံးသွားနိုင်တယ်ဒါကြောင့်မို့ရှင်ဓမ္မဒိဋ္ဌာကသူ့ဆရာရှင်မဟာနာဂအစီကိုရုပ်တည်းရဲ့တကောပိန်ញင်နဲ့ရောက်သွားတယ်အချိန်မဟုတ်တဲ့အချိန်ရောက်သွားတယ်အဲ့ဒီမှာသူ့ဆရာကနေတရမှာနေတဲ့အချိန်လေးငါရှင်ဓမ္မဒိဋ္ဌာအခါမဟုတ်ဘဲနဲ့ဘာလို့ရောက်လာတယ်လို့မေးတော့ရှင်ပြရတဲ့တပီးတော့မေးခွန်းလေးတွေမေးကြရှိလို့လာတာပါတဲ့ဆိုတော့အေးမေးတာပေါ့ငါသိရင်လည်းဖြေရတာပေါ့လို့ဒါကတော့သာဝကတွေကအဲ့လိုပဲပြောလိုက်တယ်မြတ်စွာဘုရားကတော့မေးချင်မေးငါဖြေမယ်ဆိုတဲ့အတိတ်ပဲပဲပြီးမင်းကြိုက်တာမေးလို့ရတယ်ရှင်သာရိပုတ္တရာတို့ယဟန္တာတွေမှန်သမျှသာဝကတွေကတော့ပု္ပ္ပဝုသောသာနာမနာကတိဧတမပု္ပ္ပသုတ္တဝါဇာနေတမ
မိပါမိကုန်းကိုတိပြီးတော့မှဖြေနိုင်မဖြေနိုင်ပြောပါမယ်လို့ချင်းချက်ကလေးနဲ့ပဲလက်ခံကြမြတ်စွာဘုရားတော့မဟုတ်ဘူးမင်းကြိုက်တာမေးပု္ပ္ပဆယထာကင်ခတိကြိုက်တာမေးနိုင်တယ်သို့မဟုတ်ကြိုက်တဲ့အချိန်မေးနိုင်တယ်မြတ်စွာဘုရားတော့လုံးဝချင်းချက်မထားအောင်အဲ့တော့သူဆရာကပြောလိုက်တယ်မေးပါတဲ့သူတိလို့ရှိရင်တော့ဖြေနိုင်ပါလိမ့်မယ်သူအဲ့တော့မေကွန်းပေါင်းတစ်ထောင်မေးတယ်ဗာမေကွန်းနေဆိုတော့မဖော်ဘူးမေကွန်းပေါင်းထောင်ချီမေးတယ်သူအဲ့တော့တရားဥတ္တရမြတ်နဲ့ပတ်သက်တဲ့မေကွန်းတွေမေးနေတယ်ဝိပဿနာလုပ်ငန်းနဲ့ပတ်သက်ပြီးမေးနေတယ်မေးတဲ့အခါကျတော့ဒီသမဘတ်စွမ်းအားတို့ဝိပဿနာတရားထုတ်နေတာတို့ဆိုဉာဏ်ဟသိတ်ထက်နေဉာဏ်သိတ်ထက်နေမေးတာတွေဟာအကုန်လုံးဖြေနိုင်တိကနဲ့တိကနဲ့သူမေးတဲ့မေကွန်းတွေအကုန်ဖြေနိုင်အခက်ခဲတခုမှမရှိဘူးလွယ်တခုဖြေလိုက်တယ်ဖြေလိုက်တော့သူတို့ရဲ့ရှင်ဓမ္မဒိဋ္ဌာကအရှင်ဘုရားဉာဏ်ကသိထက်တာပဲအရှင်ဘုရားဒီတရားဥတရားမြတ်ကိုဘယ်တော့မှရခဲ့တာတော့လို့ဆိုငါဟာအသက်60တုန်းကရခဲ့တာပါလို့အဲ့တော့ခုချိန်မှာတော့သူ80 80လည်းဖြစ်ချင်ဖြစ်မှာပေါ့နော်တဲ့60တုန်းကသူရခဲ့တာလို့ပြောတယ်။သူကသူရဟန္တာကြီးလို့ပဲထင်တာပဲ။တဲ့60တုန်းကရခဲ့တယ်ဆို။အရှင်ဘုရားတမာတိတွေရောဗာတွေရော။ဖန်ဆင်းမှုအဘိညာဉ်တကူတွေနဲ့ပတ်သက်ပြီးတမာတိလုပ်ငန်းကိုရော။လုံနိုင်ပါသလားဆို။အာဒါမခက်ပါဘူးတဲ့။နော်။ငါ့အတွက်လွယ်လေးပါနဲ့။ဘာဖန်ဆင်းရဖန်ဆင်းရဘယ်ကြည့်ရမလို့ဒေဝဆကုနဲ့ကြည်လို့လည်းရတယ်တကူမျိုးမျိုးသူဖတ်စင်းလို့ရတယ်ဒါတွေကမခက်ပါဘူးလို့ပြောတာဒါဖြစ်ပြတဲ့အရှင်ဘုရားဆင်ရင်ကြီးတကောင်ဖတ်စင်းသမာဆင်ကြီးတကောင်ဖတ်စင်းလိုက်တယ်ဆင်မြူတော်ကြီးဆင်ကြီးဖတ်စင်းလိုက်ပြီအရှင်ဘုရားတဲ့အဲ့ဒီဆင်ကြီးဟာဒီလက်ရွက်ကြီးနောက်ပြည့်အမီးကြီးကကုတ်ပြီးတော့နှာမောင်းကိုပါစပ်ထဲထက်ထက်ပြီးတော့ချိုးကြသန်းလို့ဆင်ဩသံကအသံဆူးတယ်လေဆင်ဩသံလို့ဩပြီးတော့အရှင်ဘုရားစီကိုပြေးလာတဲ့တရံဖန်ဆင်းသားပါဗျာ။နော်တောဆင်ရိုင်းကြီးတကောင်ပေါ့တဘောကတော့ဆင်ကရန်သူတွေ့ရင်ထွေးမယ်ဆိုတဲ့ပုံစံနဲ့ပေါ့နော်ပါစပ်ထဲကိုနှာမောင်းကြီးထက်ပြီးတော့လေကြီးစွန့်အမီးကြီးကုတ်ပြီးတော့သူ့စီကိုအရှိန်အဟုန်နဲ့ပြေးလာတဲ့ရှံမှုတဲ့ပုံသဏ္ဍာန်ကိုဖန်ဆင်းသားမှာလို့ဆိုတော့သူအဲ့ဒါလည်းဖန်ဆင်းလိုက်ရောရှင်ကြီးကအပြေးကြီးသူ့ချီလာတာအဲ့ဒီသူဖန်ဆင်းလိုက်တဲ့ဆင်းကိုကြည့်ပြီးတော့ထပြေးတော့မလို့ဖြစ်သွားတယ်အချိန်ကြီးပြတ်သွားကိုယ်ရုပ်ကိုပြန်ကြောက်သွားတာပေါ့လို့ဆိုလိုတယ်ပေါ့ဒါမျိုးကဒီတတိကောင်းလို့ရှိရင်လည်းကြောက်ချင်မှကြောက်မှာမကြောက်တာတွေလည်းရှိတတ်တယ်ပေါ့နော်မြန်မာရာဇဝင်နဲ့ပါရာလေးတခုပြောပြမယ်တတိကောင်းရင်လည်းမကြောက်တတ်ဘူးအကြောက်နဲ့စမ်းသက်လို့လည်းရတယ်တရားဥရရမရဘူးအကြောက်နဲ့စမ်းသက်တာပေါ့နော်မြမရာဇဝင်ထဲမှာပါတဲ့သူရဲကောင်း3ယောက်ဆိုတာမနရာဇဝင်ထဲမှာရှိတယ်အင်းဝခေမိုးညင်းမင်းတရားရဲ့လက်ထက်မှာဤကို3ယောက်ရှိတယ်အကြီးဆုံးကဘယကာမဏိအလကရာဇသင်းညာအငယ်ဆုံးကရန်လူကျွဲတဲ့ဤကို3ယောက်ပခန်းကြီးဘက်ကိုသွားတိုက်ကြတယ်သူတို့စစ်ပွဲဆင်နွှဲနေတဲ့အချိန်မှာပခန်းကြီးမြို့ရိုးချုံထိတ်မှာထမင်းပွဲချပြီးတော့ဤကို3ယောက်ထမင်းလက်ဆောင်စားနေကြမြို့ထဲကနေပြီးတော့သူတို့စီကိုလှမ်းနဲ့လှမ်းပြီးတော့ထုလိုက်တယ်ထမင်းပွဲလည်းကောင်းလှမ်းကြီးကဒုံးဆိုလာဆိုင်သွားအဲ့လိုဆိုင်လိုက်တဲ့အခါအကိုကြီးဖြစ်တဲ့ကဘယကာမဏိကရုတ်တရက်ဆိုဖြတ်လန့်သွားပြီးတော့ထပြေးတော့မလို့
ဟန်ပြတ်သွားတယ်ဒီကိုအလတ်ဖြစ်တဲ့ရာဇာတင်ညာကတော့လက်ကိုဖြတ်ခနဲ့ယုံလိုက်တယ်ရှမ်းလူကျွဲကတော့ထမင်းစားမပြတ်ဘူးတဲ့ခူးတော်မဆိုင်ဘူးစားမြဲစားနေတယ်ဆိုအဲ့တော့ညီလုံးတဲ့ရှမ်းလူကျွဲဆိုတဲ့လူကပို့ပြီးတော့တတ်တိကောင်းတယ်လို့ပြောတာကြံတဲ့လူနှစ်ယောက်ကနည်းနည်းကြောက်တဲ့သဘောလေးဖြစ်သွားသေးတယ်ပေါ့နော်အလုံးကတော့တတိကောင်းတဲ့ညီကို၃ယောက်ပဲအဲ့ဒီမတန်လေးရှိတယ်ပေါ့ရာဇဝင်ထဲမှာမတန်ရှိတယ်အဲ့တော့ယန္နာဖြစ်တယ်လို့ပြောတဲ့ပုဂ္ဂိုလ်တွေကိုစံတတ်တာတွေလည်းအဲ့လိုစံတတ်တယ်တချို့ကဘယ်လိုစံတော့ဆိုတော့ရေသွားချိုးတယ်ချိုးပြီးတဲ့အခါရေထဲငုပ်ပြီးတော့သူ့ခြေထောက်ကိုမိချောင်းလိုလှုပ်ပြီးတော့ဆွဲလိုက်တယ်အဲ့ဒီချိန်မှာလမ်းပြီးအော်ရင်တော့ယန္နာမဟုတ်ဘူးအဲ့ဒါချို့တတိကောင်းတဲ့ပုဂ္ဂိုလ်ကြတော့လည်းမအော်ဘူးတဲ့မကြောက်ဘူးတဲ့အဲ့လိုလည်းရှိတယ်။နောက်စံတဏီတစ်ခုကတော့ယန္တာဟုတ်မဟုတ်ကိုသူရှိမှစီဝသီတို့ဖန်ခသီတို့ချင်းသီတို့တမယာသီတို့စားပြစားလိုက်လို့ရှင်တေးကြလာလို့ရှင်ယန္တာမဟုတ်ဘူးတဲ့ဆက်ကတေးထွက်လာလို့ရှင်ယန္တာမဟုတ်ယန္တာပုဂ္ဂိုလ်ကြတော့ချင်းသီးစားတာကိုကြည့်ပြီးတော့ဇက်ကသေးရတာမရှိဘူးလူတွေကတချို့ကဇီဝသီးတို့တံမြာသီးတို့ကြားလိုက်တာနဲ့ဇက်ထဲမှာသေးရထွက်လာနော်ချင်းတယ်လို့ပြောလိုက်တာနဲ့ဒီမဲ့သူကချင်းနေပြီဆိုအဲ့ဒါလို့ဖြစ်တဲ့အဲ့တော့အခုဓမ္မဒိဋ္ဌိမထေရကသူဆရာရှင်မဟာနာဂကိုရှင်ပြားဆင်းရောင်ဆင်းကြီးကရှင်ပြားစီကိုအရှင်အောင်နဲ့ပြေးလာတာကိုဖန်ဆင်းသားမဖျားဆိုဖန်ဆင်းလိုက်တဲ့အခါသူဖန်ဆင်းတဲ့ဆင်းကိုသူကသူပြန်ကြောက်ပြီးတော့ထပြေးတော့မလို့ဖြစ်တဲ့အခါသင်္ကန်းစားကိုဆွဲလိုက်ပြီးအရှင်ဘုရားယဟန္တာမှာဒီလိုကြောက်ရွံ့တဲ့စိတ်ရှိသေးလို့လားလို့အဲ့ကြရမှတတိယသွားတယ်ဟုတ်သားပဲပါရိစ္ဆာဆိုရယ်ရှင်းသွားတာကြောက်သွားတာစိတ်ထဲမှာကြောက်သွားတယ်ဟာပြောရှိလို့လားလို့ဆိုအဲ့ကြတော့မှငါရှင်ငါရဲ့ကိုယ်ခွေရဖြစ်ပါလို့ရှိတော့တော့တအားယူဖြောင်းရတယ်ပေါ့ဆရာပြိမဲ့လို့ဩရှင်ဘုရားကိုတတိပေးခြင်းလို့ပဲတပြီတော့လာတာပါဆိုပြီးကမ္မထာပေးတော့အဲ့မှာသူပေးတဲ့နေ့တိုင်းအားထုတ်တာခြေလန်းလန်းနဲ့တတိယခြေလန်းမှတင်ညာနာဖြစ်သွားတယ်လို့ပြောသူကဘာဖြစ်တာတော့ဆိုသူ့ကိုသူညာနာလို့ထင်နေလို့ဆက်မလုပ်တာလေရှမ်းတယ်လို့ထင်နေတာအဲ့ဒီအထင်ရောက်စေတတ်တဲ့အခြေအနေဆိုးတွေဟာဒါဝိပဿနုပ္ပကိလေသာ။အော်ဒီအာယုန်နေနဲ့တွေ့ရင်ဒီလိုဖြစ်တတ်တယ်။တကယ်တော့ဒီအာယုန်နေကဝိပဿနုပ္ပကိလေသာအစ်မဟုတ်သူတို့ကိုအကြောင်းပြုပြီးတော့ခုနကအလုတ်သဘောဟာယက်တန့်သွားတတ်တယ်။အဲ့ယက်တန့်ခြင်းကသာအပြစ်ပါပဲ။အဲ့တော့ဒီအပြစ်ကိုမဖြစ်အောင်ကတော့တကယ်အသိဉာဏ်ရှိတဲ့ယောဂီပုဂ္ဂိုလ်အနေနဲ့ကြတော့သူကြတော့ဒီအလင်းရောင်ပေါ်တယ်လို့ဆိုတာကိုသူသိလိုက်တာနဲ့တပြိုင်နဲ့သူကအယံခုံးပြီးဩဘာတော်ဥပ္ပန္နောဟာငါမဒီအလင်းရောင်ပေါ်လာပါလားအဲ့ဒီအလင်းရောင်ဟာလည်းပဲမမြဲတဲ့သဘောပဲမမြဲတဲ့တရားပဲသင်္ခတအကြောင်းကြောင့်ဖန်ဆင်းထားတဲ့သင်္ခတတရားသာဖြစ်တယ်ပရိစ္ဆာသောဥပ္ပန္နအကြောင်းကြောင့်ဖြစ်လာတဲ့တရားဖြစ်တယ်။ခေယဓမ္မဝေယဓမ္မကုန်ခန်းခြင်းသဘောပျက်စီးခြင်းသဘောရှိတယ်။ဝိရာဂဓမ္မသဘောပျောက်ကွယ်သွားခြင်းသဘောရှိတယ်။နိရောဓဓမ္မချုပ်ငြိမ်းခြင်းသဘောရှိတယ်လို့အသိပညာနဲ့ဆင်ခြင်စဉ်းစားကြည့်လိုက်တာ။ဒီလင်းရောက်ဟာသင်္ခတတရားပဲ။အကြောင်းကြောင့်ဖြစ်လာတာ။ခန္ဓာစိတ်ကြောင့်ဖြစ်တယ်။ဝိပဿနာစိတ်ကြောင့်ဖြစ်လာတဲ့စိတ်တစအလင်းရောက်တာဖြစ်တယ်။အဲ့ဒီအလင်းဟာကြာရှည်တည်တတ်တဲ့အရာမဟုတ်ဘူးကုံချင်းပြက်ချင်းသဘောရှိတဲ့အရာဖြစ်တယ်လို့ဟောဒီလိုအလင်းရောက်ပေါ်လာတဲ့အလင်းရောက်ကိုပဲတရားဓုလို့မထင်မနဲ့ရှုမှတ်လိုက်တဲ့အခါကျတော့ဝိပဿနုပ္ပကိလေသာမဟုတ်တော့ဘူးအဲ့ကျတော့တောင်းဖို့အလင်းရောက်ကဝိပဿနုပ္ပကိလေသာမဟုတ်ဘူးအလင်းရောက်ကိုအကြောင်းပြုပြီးတော့မှားယွင်းတဲ့အတွေးအမြင်တွေကသာဝိပဿနုပ္ပကိလေသာတတိအတွေး
မာနအတွေးတဏှာအတွေးအဲ့ဒီအတွေးတွေနဲ့ဒီဘောမှာစဉ်းစဉ်သုံးသပ်မှုတွေမှာယွင့်ကုန်တာလို့ဆိုလိုတယ်ပေါ့တို့မဟုတ်မဲ့မဟုတ်ပဲနဲ့မဲ့လို့ထင်သွားတာတရားဓုမဟုတ်ပဲနဲ့တရားဓုလို့ထင်သွားတဲ့အထင်တွေကသာလဲဝိပဿနာရဲ့အညစ်အကြေးလို့ဆိုတယ်ဒါတွေကိုကြိုတင်သိထားတဲ့ပုဂ္ဂိုလ်ရအာဒီလင်းရောက်ဟာဒီလိုကြပေါ်ရတယ်ဒီလင်းရောက်ဟာလဲမမြဲတဲ့သဘောတရားပဲအနိစ္စပဲကိုယ်ကိုဆင်ញင်သုံးသက်ပြီးတော့အလင်းအောင်ပေါ်မှာตายာမဏိပဲနဲ့ရှေ့ဆက်ပြီးအထုတ်တယ်ဒါကကြောလွားတဲ့ဤပဲအလင်းအောင်ကိုအဲ့လိုကြောလွားတဲ့ဤပဲအဲ့လိုအလင်းအောင်ကိုပဲရှုပ်ပြီးနေတမမဒါငါအမဟုတ်ဘူးနေသောဟာမသူငါအရေးချင်းတစ်ခုမဟုတ်ဘူးနမိသောအတ္တငါရဲ့အတ္တမဟုတ်ဘူးလို့မင်္ဂနဲ့ညာမြင်နဲ့တဏမာနဒိဋ္ဌိကိုဖယ်ရှားပြီးတော့ရှုနိုင်သွားတယ်။ထို့တူပဲဖြစ်ပေါ်လာတဲ့ညာညာကိုလည်းပဲနေတ္တမမ။ဟောငါဟာမဟုတ်ဘူး။နေသောဟာမသမိငါလည်းမဟုတ်ဘူး။နမိသောအတ္တငါရဲ့အတ္တလည်းမဟုတ်ဘူး။သဘောဝတရားအခြေအနေများသာဖြစ်တယ်လို့ပီတိကိုလည်းအဲ့လိုပဲရှုတယ်။ဒုက္ခပတ္တိကိုလည်းအဲ့လိုပဲရှုတယ်။နော်ဒုက္ခဆိုတာကိုလည်းအဲ့လိုပဲရှုတယ်။ဒီမောက္ခဆိုတဲ့တတ္တာကိုလည်းအဲ့လိုပဲရှုလိုက်တယ်။ပေက္ခာဆိုတဲ့တွတ်တက်ပြီးတော့ကြီးထွားလာတဲ့ဝိရိယကိုလည်းအဲ့လိုပဲရှုတယ်။ဥပ္ပထာဏတကယ်ကိုဆွဲမြဲတဲ့တတိကိုလည်းပဲအဲ့တိုင်းပဲရှုတယ်။ဥပိ္ပခာလို့ဆိုတဲ့သင်္ခါရတရားတွေပေါ်မှာအလွယ်တကူရှုနိုင်တဲ့အနေထားမျိုးကိုလည်းပဲအဲ့တိုင်းပဲရှု။အဲ့တော့ဒီဝိပဿနာပေါ်ဒီပေါ်လာတဲ့စိတ်အခြေအနေတွေဟာသူ့အတွက်အနောက်ရှင်မဖြစ်တော့ဒါတွေကြောင့်မလို့သူ့ရဲ့ကမ္မထာအလုပ်ဟာရပ်တန့်ပြီးတော့မသွားဘူးအကယ်၍သူဟာအဲ့လိုမဟုတ်ပဲနဲ့ငါတရားဓုတရားမြတ်ရပြီလို့ဆိုရင်တော့သူဟာဝိပဿနာလမ်းကြောင်းကလွဲသွားတာပဲအပြင်ရောက်သွားတယ်ဟုတ်ဝိပဿနာလမ်းကြောင်းကလွဲချော်သွားတယ်အဲ့ဒီလွဲချော်သွားစေတဲ့အတွေးတွေကသာလဲဒီမာယွန်းတဲ့အတွေးလို့သူပြောတာသို့တော့ဒါတွေကိုအကြောင်းပြုဖြစ်သည့်အတွက်ကြောင့်ဒါတွေတွေ့လာလို့ရှိရင်သူဟာဝိပဿနာကမ္မထာကနေလွဲချော်သွားနိုင်တယ်ဒါကြောင့်မလို့ဒါတွေကိုဝိပဿနုပ္ပကိတိသာလို့ထီလို့ခေါ်တာဖြစ်တယ်ပေါ့အဲ့တော့ဒီအချင်းလေး6မြို့ပေါ့ဒီကဏ္ဍိပါနဲ့ဆို10မြို့ဒီအချင်းလေး6မြို့ကိုဝိပဿနာရဲ့အညစ်အကြေးတွေလို့အချင်းလေးတွေကိုပြောပြီးတော့ဒီလိုဖြစ်လာတဲ့အခါမှာအကယ်၍ဒီအချင်းလေးတွေပေါ်လာတဲ့အခါမှာဝိပဿနာလမ်းကြောင်းမှာပျောက်သွားတယ်ဒါတွေကိုမဖယ်နိုင်လို့ရှိရင်ကိုယ်လုံးတဲ့ဝိပဿနာလမ်းစဉ်ဟာရပ်တန့်သွားတယ်တရားတွေပေါ်မှာตายာပြီးတော့ဝိပဿနာလမ်းစဉ်ရပ်တက်သွားတယ်ဝိပဿနာအလုပ်တွေရပ်သွားရှားဆိုင်သွားပြီးဒီပေါ်မှာပဲကျင့်တတ်နေတဲ့အနေထားမျိုးတွေဖြစ်ကုန်အဲ့တော့ခုနလိုပြန်ပြီးတော့ဒီထူးခြားတဲ့ဖြစ်စဉ်တွေကိုအလင်းအောင်တို့အသိဉာဏ်တို့ထူးခြားတဲ့ဖြစ်စဉ်တွေကိုဒါတွေဟာဆံရဆံအကြောင်းကြောင့်ဖြစ်လာတာတွေသာဖြစ်တယ်။မမြဲတဲ့အရာတွေသာဖြစ်တယ်။နော်ပျက်စီးတဲ့သဘောပဲရှိတယ်၊ချုပ်ငြိမ်းတဲ့သဘောပဲရှိတယ်။အကြောင်းကိုဆွဲပြီးတော့ဖြစ်လာတဲ့အရာတွေသာဖြစ်တယ်လို့အသိဉာဏ်နဲ့ဒီဖြစ်ပေါ်လာတဲ့အနေထားတွေကိုဝိပဿနာရဲ့အာယုံလုံးပြီးတော့ရှုမှတ်ပြီးကြော်လွားလိုက်မယ်။ကျော်လွားလိုက်တဲ့အခါဝိပဿနာလမ်းကြောင်းပေါ်ပြန်တက်သွားတယ်။နော်ဝိပဿနာလမ်းကြောင်းပေါ်ကိုသူပြန်ရောက်သွား။အဲ့ဒီမှာဒီအလင်းအောင်စတဲ့တဘာဝအခြေအနေတွေဟာတကယ်တော့ဝိပဿနာလမ်းကြောင်းမဟုတ်ဘူးဆိုတာသူသိလာတယ်။အဲ့ဒီအညစ်အကြေးတွေနဲ့အညစ်အကြေးတွေပေါ်မှာတဏမာနဒိဋ္ဌိဆွဲလန်းနေနဲ့ဥဒိစ္စကလွှမ်းမိုးချုပ်ကင်တာတဲ့
ပုံပြက်ပန်းပြက်အတွေးစီသားလဲဝိဘက်ကိလေသာဖြစ်တယ်လို့စဉ်းစားတတ်လာလို့ရှိရင်ဩဒီအလင်းရောက်ပေါ်တာဟာဒါဝိပဿနာလမ်းကြောင်းမဟုတ်ဘူးဒီအလင်းရောက်နေကိုကြော်လွှားသွားပြီးတော့ဒိသဒုက္ခအနတ္တဆိုတဲ့လက္ခဏာ၃ပါးကိုမမှန်ကန်ကန်သိမြင်တဲ့ဝိပဿနာဉာဏ်ကသာလျှင်တကယ်လမ်းကြောင်းအစ်ဖြစ်တယ်ဒီအလင်းရောင်ပေါ်တာဟာဝိပဿနာဒီမက်ဖို့ရဲ့လမ်းကြောင်းမဟုတ်ဘူး။နော်ဝိပဿနာဉာဏ်ကသာလမ်းကြောင်းအစစ်မှန်ဖြစ်တယ်လို့မက်ခအမက်ခမက်ခဆိုတာလမ်းကြောင်းအစစ်အမက်ခဆိုတာလမ်းကြောင်းမဟုတ်ဘူး။ကိုသွားနေတဲ့လမ်းဟာလမ်းဆုံရောက်လာတဲ့အခါကျတော့ဟာဒါဒီဟာကငါသွားရမယ့်လမ်းမဟုတ်ဘူး။ဟိုဘက်ကအဲ့တော့လမ်းဟုတ်မဟုတ်လမ်းဆုံလမ်းကွာရောက်လာတဲ့အခါမှာတွေ့ဝေထက်တယ်ဒီသဘောဘာမှတောင်းပါပဲဖဲဖဲသွားရမလားဒီဘက်လိုက်ရမလားဟိုဘက်လိုက်ရမလားဖြစ်တတ်တယ်အဲ့တော့ယောဂီပုဂ္ဂိုလ်ကအဲ့ဒီနေရာလေးမှာတွေ့ဝေပြီးတော့ရပ်ဆိုင်သွားတယ်သူဟာသင်ယူထားလို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုရင်ဟာဒါလမ်းကြောင်းမဟုတ်ဘူးဒါတွေကဝိပဿနာရဲ့အညစ်အကြေးကိုဖြစ်စေတတ်တဲ့အရာတွေသာဖြစ်တယ်တရားတွေကိုကြော်လွှားနိုင်တဲ့ဝိပဿနာဉာဏ်ကသာလည်းလမ်းကြောင်းအစ်ဖြစ်တယ်လို့မက္ခနဲ့အမက္ခခွဲခြားသိနိုင်တယ်ပေါ့ခွဲခြားသိသွားတယ်အဲ့ဒီမက္ခနဲ့အမက္ခကိုခွဲခြားသိသွားတဲ့ဉာဏ်တစ်မျိုးကိုမက္ခမက္ခဉာဏတသနာဝိသုဒ္ဓိလို့ခေါ်တယ်တတိဝိသုဒ္ဓိကင်္ခာဝိတရဏဝိသုဒ္ဓိအခုမဲကမဲကညာနာတသနာဝိသုဒ္ဓိတတ္တိယမြောက်ဝိသုဒ္ဓိကိုခုချိန်ကျမှရတယ်သမသရဉာဏ်နဲ့ဥရိယပြဉာဏ်အစာပိုင်းရပြီဆိုရင်မဲကမဲကဒီအဆင့်ကိုကြော်လိုက်တာနဲ့မဲကမဲကညာနာတသနာဝိသုဒ္ဓိဆိုတဲ့ဉာဏ်ကိုရသွားပြီနော်လမ်းကြောင်းအစစ်မှန်ကိုရှာတွေ့သွားပြီအဲ့တော့ဝိပဿနာတရားအထုတ်တဲ့ဆိုအထုတ်ရင်လည်းလမ်းလွဲသွားနိုင်တယ်ဆိုတာမတ္တမထင်ရှားတယ်နော်အထုတ်လို့ကောင်းလိုက်တာဆိုတဲ့ဟာဒီမှာဒီမဲ့လမ်းချော်သွားနိုင်သေးတယ်အဲ့ဒီလိုလမ်းမချော်ဘဲနဲ့ရှစ်ဆက်တိုးဝရအတွက်ကဒါကတော့လမ်းဒါကတော့လမ်းမဟုတ်ဘူးလို့ဒီလမ်းဆုံးလမ်းကွာရောက်တဲ့အခါမှာတွေ့တော့ဆင်ញမှုတွေကိုအမှန်ကန်ဆုံးဖြတ်နိုင်တဲ့အသိဉာဏ်ရမှသာလေမဲကမဲကဉာဏတသနာဝိသုဒ္ဓိဆိုဖြစ်တယ်အဲ့တော့ဥရိယဗျာညာနဲ့သမသနာညာနဲ့ဒီညာနှစ်ခုပေါင်းပြီးတော့မေဃမေဃညာနဲ့သာသနာဝိသုဒ္ဓိဆိုခေါ်တာပဲဖြစ်တယ်ပေါ့အဲ့ဒီအဆင့်ရောက်မှာမေဃမေဃညာနဲ့သာသနာဝိသုဒ္ဓိဖြစ်တယ်အဲ့တော့ပြန်ပြီးတော့ညာရဲ့အဆင့်နေနဲ့ပြောမှဆိုရင်ဒေဒီဝိသုဒ္ဓိကပထမအဆင့်ပိအဲကင်္ခဝိနဝိသုဒ္ဓိကဒုတိယအဆင့်အဲ့ဒီအဆင့်တွေကိုဖြတ်ကျော်လာပြီးတော့အခုတတိယအဆင့်ကမေဃမေဃညာနဲ့သာသနာဝိသုဒ္ဓိဆိုအဆင့်ကိုရောက်အဲ့တော့ဒီအဆင့်ရောက်လာရင်ပြန်ပြီးတော့သုံးသပ်မယ်ဆိုလို့ရှိရင်ထေရဝိသုဒ္ဓိကဘာလုပ်တာလဲဘာကိုသိတာတုံးဆိုရှုံးတဲ့ဏကိုခွဲခြားပြီးတော့ဘိုင်းနိုင်စွာသိတာနာမရူပနာယထာဝတ္တနာဒိဋ္ဌိဝိသုဒ္ဓိနာမနာနဲ့ယုတ်တိကိုပိုင်းခြားသိတာတရားလို့ထင်နေတဲ့အထင်းကိုတန်ရှင်းစင်ကြယ်စီပြီးတော့တိညာဟာတရားလို့ထင်နေတဲ့အထင်ကိုတန်ရှင်းစင်ကြယ်ပြီးတော့ဒါကယုတ်ဒါကနံလို့ခွဲခြားသိနိုင်တဲ့ညာအဲ့ဒါဒိဋ္ဌိဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကနံနဲ့ယုတ်ကိုခွဲခြားသိလို့သူကဒုက္ခသစ္စာကိုခွဲခြားသိတယ်လို့သူပြောဒိဋ္ဌိဝိသုဒ္ဓိအဆင့်မှာဒုက္ခသစ္စာကိုပိုင်းပိုင်းနဲ့နဲ့သိတယ်လို့ပြောလို့ရတယ်နောက်တစ်ခါကင်္ခဝိတရဏဝိသုဒ္ဓိကြတော့ဒီနာယုတ်တရားဘာကြောင့်ဖြစ်တယ်ဆိုတာအကြောင်းတရားရုပ်ရဲ့အကြောင်းနာရဲ့အကြောင်းရုပ်ဖြစ်ကြောင်းတရားနာဖြစ်ကြောင်းတရားတွေကိုပိုင်းပိုင်းနည်းနည်းသိသိအတွက်ကြောင့်တန်တရားဆိုတာကိုကြော်လွားနိုင်လို့အတိတ်တုန်းကလည်းပဲဒီအကြောင်းတွေကြောင့်ဖြစ်တာပဲအနာဂတ်မှာလည်းဒီအကြောင်းကြောင့်ဖြစ်ဦးမှာပဲအခုလည်းဒီအကြောင်းတွေကြောင့်ဖြစ်နေတာပဲအကြောင်းရှိနေရင်ဖြစ်ဦးမှာပဲအကြောင်းချုပ်မှချုပ်မယ်ဆိုတာရှင်းရှင်းပြပြသားသားသိသွားပြီးတော့တန်တရားကင်းစင်သွားလို့ကင်္ခာဝိတရဏဝိသုဒ္ဓိဆိုတာသမုဒိယသစ္စာကိုပိုင်းခြားသိခြင်းပဲဖြစ်တယ်။နော်
အဲ့တော့သမုဒိယသစ္စာဆိုတာတဏှာတစ်ခုတည်းမဟုတ်ဘူးကိလေသာတွေတို့ကံတွေတို့အလုံးဟာဒါသမုဒိယသစ္စာတွေမှာပါတယ်အကြောင်းတရားတွေမှန်သမျှအကုန်လုံးသမုဒိယသစ္စာအဲ့တော့ကိဉ္ခာဝိတ္တနာဝိသုဒ္ဓိရပြီဆိုရင်ပစ္စယပရိက္ခဉဏ်ဖြင့်သမုဒိယသစ္စာကိုပိုင်းခြားသိတယ်အခုမေဃဉာဏတတရာဝိသုဒ္ဓိကြတော့ဘာကိုသိတာတော့ဆိုမေဃသစ္စာကိုပိုင်းခြားသိခြင်းပဲဖြစ်တယ်ခုမှလမ်းကြောင်းကိုတက်နော်ဒိဗံသွားဖို့လမ်းကြီးရလဲဟိုဖြူးနေတာမဟုတ်ဘူးဒီတိုင်းဆိုဒီလမ်းကြောင်းကြီးကလမ်းမြောင်လမ်းကွာတွေခြားထဲမှာရှုပ်ထွေးပွေလိမ်မှုတွေရှိနေသေးတယ်အဝင်းကဘာတဲ့သွားသလိုပေါပေါရောဖြစ်ဖို့ရာရှုံမတန်တရားဖြစ်เสียရည်နဲ့အများကြီးရှိတယ်ပေါ့ဒါကြောင့်ဒီမေဃဉာဏသနာဝိသုဒ္ဓိဆိုတဲ့အခါကျတော့မှန်ကန်တဲ့လမ်းကြောင်းတစ်ခုကိုသူကတည်တည်ချာချာတွေ့သွားပြီသေးသေးချာချာတွေးသွားလို့မေဃသစ္စာကိုပိုင်ပိုင်နိုင်နိုင်သိသွားတဲ့အနေအထားမျိုးရောက်တယ်ပေါ့အဲ့ဒါနဲ့ဒီမေဃသစ္စာဆိုတဲ့သစ္စာလမ်းကြောင်းအတိုင်းပဲသူဟာဆက်လက်ပြီးတော့ရှောက်လန်းတာဖြစ်တယ်တရားရှိခင်သူတော်ရှင်ပရိသတ်ပေါင်းတို့နိဗ္ဗာန်သွားဖို့လမ်းကြောင်းဟာအခုလိုခက်ခဲမှုတွေတုံ့ဆိုင်စရာတွေအမျိုးစုံနဲ့ကြုံတွေ့ကြရတာဖြစ်လို့နိဗ္ဗာန်ရောက်ဖို့ဆိုတာမြတ်စွာဘုရားဟောထားတဲ့အတိုင်းနာယိတံတိဋ္ဌိလမရဘနာယိတံအပ္ပိနသမတာပေါ်ပေါ်ရောလို့လို့ကတော့မရနိုင်ဘူးတဲ့။တမန်ဆွမ်းစားလေးနဲ့လည်းနိဗ္ဗာန်ဆိုတာမရနိုင်ဘူးတဲ့။ချုပ်စာအထုမှသာရနိုင်တယ်ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမတရားအတိုင်းပဲ။ဒီအဆင့်ကိုကြော်လွှားသွားလို့ရှိရင်နိဗ္ဗာန်ရောက်ဖို့အတွက်လမ်းကြောင်းပေါ်ပြန်ရောက်သွားပြီလို့ဒီလိုဆိုနိုင်ပါတယ်ဒါကြောင့်ဒီအစနေအလုံးသိရှိနားလည်ပြကြတဲ့အခါမိမိတို့ကိုယ်တိုင်နိဗ္ဗာန်ခရီးကိုရောက်အောင်သွားမယ်ဆိုတဲ့တဏှိဋ္ဌံချထားလို့ရှိရင်တော့ထိလန်းကြောင်းအတိုင်းပဲရှောက်လန်းကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီကြိုးစားပြီးအားထုတ်နိုင်ကြပါစေကုန်သတည်းအာရုအာရုအာရှိတဲ့ချရာရှင်ဖေယရှင်ဖေယဘုရားဘုရားတိတော်တို့သည်ဘုရားတိတော်တို့သည်ဓမ္မအတိညာဓမ္မအတိညာသာရှိမသာလင်သာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မပြုနိုင်ပါသောကြောင့်မြတ်မပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာသာရှိစေယသာရှိစေယရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မတပင်ဓမ္မတပင်ရှင်ခြင်းပါရှင်ခြင်းပါယူလို့ကြ၍ယူလို့ကြ၍သဗ္ဗဒါနာသဗ္ဗဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုပြည့်လူကြပါကုန်၏ပြည့်လူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလျက်အာယုထားလျက်ကြာကြာကြပါကုန်၏ကြာကြာဘာဝတိတရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝုထုတတဝဝုထုသုစုရုဖြင့်သုစုရုဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလို့ကြားရသောအာထုပြုလို့ကြားရသောဒီကောင်းမှုသည်ဒီကောင်းမှုသည်အိဗံချမ်းသာ၏အိဗံချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖအမိအဖအဖို့အဖွာအဖို့အဖွာဆရာသမားမစား၍ဆရာသမားစား၍ကဘာသူကဘာသာကဘာသူကဘာသာလူနတ်မြမာလူနတ်မြမာသတ္တဝါများတို့အားသတ္တဝါများတို့အားအမျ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 ားဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အများကုသိုလ်အများကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလုံးရာကြလည်းများအမြားအမြားအမြားယူလုံးကြပါမူလို့အာ
မြတ်အမြတ်အမြတ်အမြတ်ယူတော်မူကြပါလို့ပါYeah.